OK。ชื่อเล่นชื่อหนึ่งแล้วครับดีทะเบียนเนี่ยเนี่ยสิยุชะสักมาไปกระดาษเนี่ยเปโลเลติยุส่งไว้ยาทาจ๋าล่ะครับจนว่าดีทะเบียนเนี่ยเนี่ยสิมาญุมองนี่เนี่ยติยุส่งมาဖြစ်ပါတယ်ဟုတ်ดีทะเบียนเนี่ยเนี่ยสิมาปอเนาะอวินเนี่ยนี่ติยุส่งมาပါရှင်อวินสรอะเนี่ยนะอวินสรอะญาณินสิเนี่ยตะเงินจีนเนี่ยญาณเนี่ยญาตะเมียกะดาคงงานเนี่ยไม่ซึ้งหรอกล่ะမလို့ရတာမကြည့်စရာနေရာဟုတ်မကြည့်စရာနေရာမြတ်စံကြီးရဲ့ငယ်ချေဘုံစံမျိုးနဲ့ရိုက်ရအောင်ဆိုတော့ဒီကငယ်ချေဘုံအဒရီယာလို့သူစောက်တာအဲ့လိုလိုအပ်ရင်တော့အမှုတော်ပြန်ယူရမှာပေါ့ကျွန်တော်အရက်က6ပေနဲ့တလတ်မှာဟန်နီဆန်ကဒပင်းနဲ့မြန်နေစီရွှေရှင်စကားမှာမြန်နေစီရဲ့ငယ်ချေဦးနေရာကဘာဖြစ်လို့လက်ခံပြလိုက်တာไอ้คาแรคเตอร์จนเนี่ยไล่มาแล้วใช่ป่ะเอเอเลเลဖြစ်တယ်ပြီးတော့ကို့အထံနဲ့ကိုနေတယ်အဲ့လိုပုံစံမျိုးကကျွန်တော်เนี่ยไล่ဖတ်မှာထင်လို့ပေါ့เนาะပြီးတော့ဟိုဒါရိုက်တာကိုမင်းဆက်လည်းဒါနဲ့အဆင်ပြေလောက်တယ်ဆိုတော့ကျွန်တော်လည်း try ကြည့်ချင်တယ်ပေါ့ဟုတ်အဲ့နဲ့ရွေးပြလိုက်ပါတယ်ဟုတ်ဘယ်လိုလဲတူတူပြဆက်ပါပြီးဘယ်လိုလဲစိတ်ထဲထဲတာဖြစ်တယ်လို့ပြောမလဲဟုတ်အဲ့ဒီဒီဆက်ကိုဆက်ဆက်ဖတ်လိုက်တဲ့အချိန်မှာไอ้คาแรคเตอร์เนี่ยโหปုံซันปอลาเลยป่ะเนาะไอ้คาแรคเตอร์ปုံซันปอลาเลยป่ะจนเราก็ดีคาแรคเตอร์เนี่ยโหอะยังไม่ซิ้งอูป่ะโหกูแลคัดเอเนี่ยไอ้หลุมนี่ได้แต่ดูสိတ်นี่สိတ်ตาแล้วเนเน่คัดซินๆเปล่ามาป่ะเนาะเออจนเราตัวดีคาแรคเตอร์ลงอ่ะล่ะยังเอ็กไซติ้งเนาะไม่ผิดหูแต่แม้แล้วยังใจได้ so try จริงๆมาเนี่ยชื่อมาแล้วตะเป็นเนี่ยนี่สิเอาเงินได้ป่ะเนาะอะกูซุชิซักกาผิดแต่ก็ကိုရောပြတ်တတ်တယ်ဘလို့လေးရင်ခုန်တယ်အဲတပင်နဲ့မြန်းနေစီတက်มาတယ်ဟိုကျွန်တော်လည်းမကောက်ဘူးနော်တခြားဒီ break that တွေလည်းကြီးလိုက်တဲ့အချိန်မှာဟိုအကုန်လုံးကအားပေးကြတယ်ဘောနော်ဒီလိုဆက်ကားမျိုးအခုလိုပေါ်ထွက်လာတယ်ဆိုတော့အရန်ကောင်းတယ်ဗော idea လည်းအရန်ကောင်းတယ်ဆိုတော့ဒီဆက်ကားမှာကျတော့ပို့ပြီးတော့ effort site ပြီးလုပ်มาဖြစ်တော့တဲ့ကြောင်းအရန်ကောင်းမယ်ဆိုတော့မျောလင့်တော့ဟိုယုံလဲယုံကြည်တယ်ဗောနော်ဆိုတော့အဲ့ပေါ်မှာပါဝင်ခွင့်ရတာလည်းအရန်ကိုကျေးဇူးတင်ပါတယ်အကုန်လည်းကုန်ယူပါတယ်ဟုတ်ဒီဆက်ကဘယ်လိုမျိုးဒီလိုလက်ခံပြလိုက်တာလဲမင်းစနေကြတော့အပြင်မှာကတငယ်ချင်းတွေပေါင်းလာတယ်ကြပြီးဆိုတော့ဒီတပင်တယ်မြန်နင်းစီမှာတငယ်ချင်းဝင်ပါချင်လားဗောအဝင်းကာရိုက်တာလေးရှိရဲဆိုပြီးတော့သူပြောလာတယ်ဗောเนาะပြောလာတဲ့ပုံမှာဒီအဝင်းကာရိုက်တာလေးကိုကြည့်လိုက်တော့ရှေ့ရကာရိုက်တာရင်းနဲ့မတူတဲ့ဇက်ကောင်ဖြစ်နေရဲ့အဲ့တဲ့အတွက်ဒီဇက်ကောင်အစ်စ်လေးကိုလည်းကြိုက်တဲ့အတွက်ပါဝင်ဖြစ်တာပါရှင်ဟုတ်ကဲ့ဒီလိုပါဒီဘက်တော့ပိုင်းရပို့လို့အရေးပါဟုတ်ဒီလိုတော့ချစ်ခင်ရေးဖို့ရှိရမယ်ဟုတ်ကဲ့တော့ဒီတင်းမတ်ကောက်အောင်လည်းခင်ဗျာဖွက်တာလို့ခင်ဗျာစဉ်းစားကြတယ်ဟုတ်ကဲ့အဲ့လိုပါလောက်ပါတယ်ဆိုပြောပြအဲ့ဟာဟိုအရေးကြီးဆုံးအပိုင်းမှာပါဝင်တာပေါ့နော်ဒီ team mob ကဏ္ဍရဲ့နောက်ပြီးတော့ဒီနောက်ပိုင်းမှာတဖြည်းဖြည်းနဲ့လှုပ်လာတဲ့အဖွဲသားတွေရဲ့စီလုံးမှုတွေနောက်ပြီးတော့ဒီဇက်ကောင်ပေါ်မှာစီမျောတဲ့တရုတ်ဆောင်တွေရဲ့ခန်းစားချက်တွေပေါ့နော်အဲ့ဒါတွေကတဖြည်းဖြည်းနဲ့အခုနောက်ပိုင်းမှာဆိုလို့ရှိရင်လူငယ်တွေပိုင်းမှာအများသောအဖြစ်စူးစမ်းလာတာတွေကိုတွေ့ရပါရှင့်ကျွန်တော်အပိမဲ့ပြတာတွေမလေးပြောကြရဲဒီတမင်နဲ့မြန်းနေစီမှာမမျောလင့်ထားတဲ့ပိုကောင်းမဲ့အရာတွေပေါ့နော်ဟိုအဲ့လိုတွေလာလိုက်မယ်ဆိုတာလဲဟိုစောင့်မျောပြီးတော့အားပေးကြပါလို့ဟုတ်ပြောချင်ပါတယ်။ညတော့အပြင်အသွေးများနဲ့ဟုံနေတတ်တာပေါ့နော်။ဟိုအပြင်ကိုတိတ်မထုတ်လို့ပဲနေ။ကစားချက်တွေတိတ်နေအောင်။ကစားချက်တွေတိတ်နေတာ။အဲ့တူတူရတယ်။အဲ့လိုပေါ့။ပွန့်ထွက်ခက်ခဲတယ်ပေါ့။ဟိုညတော့အပြင်ကအဲ့လိုအထဲမှာပဲသူ့အနေနဲ့သူအသွေးနဲ့ပဲတခါလေးပြီးရင်ပြီးသွားတယ်အသွေးနဲ့ပါလေ။ဒီစရာလေးတယောက်ဆိုခိုင်းတာပဲဘယ်လိုလေးသူ့ပြင်ဆင်တာလဲ။ဘယ်လိုလေးလာတင်တာလဲ။ဒီ character မှာဆိုရင်လဲသူကဟိုဟိုမဲ့ဒီမတိစိတ်ထက်ဆိုင်တိစိတ်ကအမြဲတမ်းရှေ့ကနေ control လုပ်ပေးရပါတော့ဆိုအဲကြောင့်လဲသူကဟိုဘယ်လိုရှေ့အရင်မတိုးရတာပေါ့ဆိုတော့အပြင် character မှာလဲဒီလိုပုံစံမှာပဲဆိုတော့အရင်ခက်မရှိတော့အဆင်ပြေတယ်ဟုတ်တယ်တိုင်းသားဟုတ်တိုင်းသားပါဟုတ်တိုင်းသားကျွန်တော်ရှန်ဟုတ်ကဲ့အတော်ကရှန်ကလေးပေါ့ဟုတ်ကဲ့